အားလုံးပဲမင်္ဂလာပါဗျာနော် cooking for you ဒီအချိန်မှာကြိုဆိုလိုက်ပါလေညီမလေးနှုတ်ဆက်လိုက်ပါအားလုံးပဲမင်္ဂလာပါရှင်အဲမင်္ဂလာပါရှင်ပါလာလို့တောင်းပြောလာစီယူစီလာဆွတ်တာစီယူစီလာဆွတ်တာညီမပေါ့နော်နောက်မှာတင်ပေါ်စီယူဒီပင်ပေါ့နော်ကျွန်တော်ဒီနေ့ဘောင်နမကြီးအိမ်မှာစီယူဒီတုတ်ဆောင်မှာဖြစ်ပါလေဗျာနော်စီယူဒီမှာတင်ပေါ်စီယူဒီပေါ့နော်အော်ဒီမှာစီယူဒီပဲနောက်မှာပြတ်တုံနေရပဲနော်အဲ့တော့စီယူဒီခူးမယ်တုတ်ဆောင်မယ်လိုက်ကြည့်ပေးကြပါဦးဗျာနော် let's go ပစုံကြောက်ကျဉ်ညက်နေအောင်ထောင်းထားလေးထဲမယ်။ဒါတော့ပဲမုံအကျက်လေးနင်းငယ်ပေါ့နော်။ပဲမုံကျက်လေးလည်းနင်းငယ်ထဲမယ်။ဒီကောင်ကတော့ရှာကျုံးမြန်ငပိတောင်းပါ။ငပိများများလေးနဲ့တုံပါပေါ့နော်။ငပိထဲမယ်။ပြီးရင်စီလေးလည်းနင်းငယ်ထဲပါဗျာနော်။ထမင်းစားစံတစုံလောက်ပေါ့နော်။ချိုမုံလေးနင်းငယ်ထဲမယ်။ကြက်သားမုံလေးနင်းငယ်ထဲပြီးတော့အားလုံးကျော်တမမှွေအောင်နင်းမယ်။အားလုံးကျော်တမမှွေအောင်နေပြီးတော့ဆွဲလို့ရပြီပေါ့နော်။ဒီနေ့တော်စင်းရောညီမလေးသားလို့ရည်လားပကံလေးထဲမှာထည့်လိုက်မယ်ငယ်လေးဘယ်သွင်းနေသားမလဲဒီလိုလဲသားဒီလိုနေလားမိလားညီမလေးမိရပါဘူးလို့လေရတာကောင်းလားငယ်လေးကောင်းတယ်ကျပါကျိုက်လားကျိုက်ညီမလေးကဒီပြူဒီတော့တနေကြမှာအိမ်လာတာကိုတက်တယ်မလားရှင်မောင်တက်တယ်ဟုတ်လေပစံကြောင်းနဲ့ငပီတော့အနှစ်လေးနဲ့ရောပြီးတော့စားတော့ရှယ်ပဲစားရပါအောင်လို့ဒါနောက်ထပ်ဦးလေးတယောက်ရဲ့တမီးပေါ့နော်အဲ့ညီမလေးတွေရောက်အဖေဟိုနော်ဒီပြူစီလေနည်းနည်းတေးလို့ဖမ်းမယ်မလားဖမ်းနော်ကွက်တည်းပဲအစီလဲဝါစားလို့ရသူတို့နဲ့တွားလဲနားနေဝင်မဝါနိုင်လဲအစီတွေ့ကုန်ဟုတ်ကဲ့ပဲနော်တော့ဘယ်နော်လေးနဲ့စားမှမဟုတ်လည်းပါလားခေါ်မှာရကိုရဇွန်ကြီးဆိုအများကြီးပါတယ်ရကောင်းတယ်နော်ဘုရင်ကျောင်းနဲ့ငပီကျောင်းနဲ့ပေါင်းလိုက်တာလေးရနော်တိုင်းလည်းမရှိဘူးစားလို့ကောင်းတယ်ဗာခုလာတွေကတော့ဝဲပဲတော့လိုက်တာနောက်ပြတော့ဝဲကျင်သေးနောက်တော့ကနောက်မှာထပ်တော့ကြည့်မယ်နော်စားရင်အများကြီးစားလို့ရှိရင်လည်းဘယ်အောင်နိုင်ပါရှင်ပါတို့တပတ်ခံပဲတော့လိုက်တာအဲ့နည်းလေးနဲ့စားပူကောင်းတယ်နော်ဒီအနည်းလေးတွေရောပြိုလုံးလေးကြောက်လဲအနည်းကကန့်လာဘယ်လိုကြောက်ရင်ငပီတော့အနည်းရဲ့ဟုတ်ရှေ့ပဲကြိုက်လားအေးရောကိုဒီလဲတော့ကိုရဒီပြူစီကျွေးလိုက်တာတပည့်ချမောင်းနေကျွေးလိုက်တာမင်းကိုရပါမောင်းကျွေးလိုက်တော့ဟင်းဒီပြူစီတင်မောဒီပြူစီတောက်လို့သွားချင်းပြောလဲညတမင်းမစားနိုင်ပဲလေနေနေအောင်စားနိုင်ပါ့မယ်
นมจะไปงานยิ่งเต่าดอกออกมาบีถ้าเต่าเบี้ยมั้งนั่นนี่มาซาวนั่นนี่มาซาวมันน่าข้องนี่เดี๋ยวช่วยเบี้ยนี่ใช่เดี๋ยวมั้งใช่เดี๋ยวไอ้ดื้อดีเบี้ยมกูยิ่งไม่ตัวแรงขนาดนั้นด้วยนะดิล่ะดีเบี้ยดีเบี้ยมด้วยเนี่ยใจบ่หน่อยไอ้นับเชือดรับเชือดอะไรนั่นด้วยเนี่ยมันนู่ดีหรือมันคู่ดีไปทาร่าแต่เรามันเนี่ยนู่ดอะไรเลยทีเดียวลงจีดอะไรอยู่ที่หัวเราเนาะเนี่ยนี่เลยเนี่ยเดี๋ยวลงก็ดีเดี๋ยวลงก็ดีก็มาเองเอ็งทำอะไรก็มาเองเต็มหมดดีบุดีชิลุชินคู่วิโรจน์เวบิโรจน์ไลฟ์วิโรจน์ต้องใช้จีบาเนาะเช่นเช่นซะจะใจเด็ดดูสิลูกชิ้นเช่นมองใจเด็ดดูดิเช่นใจเด็ดดูดิไล่บีดต้องสาจีบาเนาะตรงนี้เล็บจะไปไล่บาร์ดิที่นี่เราจะนั่งมองหน้ามาเอ๊ะเต็มอ๋อรีวิวดีคู่บีดอรีวิวดีตรงนี้ต้องสาเรียบรีวิวเล็บจะบาร์ดิบาเนาะจะนั่งเดินเนี่ยรีวิวได้โอ้จิ๊กชูอาบิจัดดูดิเอาเช่นนี้เราเจ้าตัวใหญ่เต็มมาเลยเนาะแล้วถ้าเต็มรีวิวเลยมาอารมณ์เนี่ยเปลี่ยนส่งดีจังเลยเนาะอารมณ์ไหมตาดาน้องเสร็จแล้วเนี่ยมาเลยตาดา